မင်္ဂလာပါကျဆင်းမြတ်ကနေရောပြန်လည်ကြည့်ကြပါလေရှင်ဒီတစ်ပတ်တော့ကြပြပေးမယ့်စာအုပ်လေးကတော့ဆရာနိုင်ဝင်းစီရဲ့မဖျာမေတ္တာဆွဲစာအုပ်လေးပါဒီစာအုပ်လေးရဲ့အကြောင်းကိုမပြောပြခင်မှာဘာလို့ဒီစာအုပ်လေးကိုရေးဖြစ်သွားရဲဆိုတဲ့အကြောင်းလေးကိုအရင်ပြောပြမယ်နော်အရင်တစ်ပတ်က Facebook ပို့နေတဲ့ Facebook မှာအကိုတယောက်ကဆရာနိုင်ဝင်းစီရဲ့မဖျာမေတ္တာဆွဲစာအုပ်လေးကိုဖတ်တယ်ဆိုပြီးတော့တင်ထားတာတွေ့တော့မှအော်ငါ့မှာလည်းရှိရဲဆိုပြီးတော့စာအုပ်စင်အပြီးလွားသွားရှာပြီးတော့ဒီစာအုပ်လေးကိုပြန်သွားရှာထုတ်ထားတာပါဒီစာအုပ်လေးကိုဘယ်လိုသိလဲလို့ပြောပြရမယ်ဆိုလို့ရှိရင်ဒီကျဆွမ်းမင်းရဲ့ပိတ်သက်ကြီးလေဟိုးအင်ကလေးကတဲ့သူဆိုလို့ရှိရင်မင်းမင်းကစာဘလို့ဖတ်ဖြစ်လဲဆိုတဲ့အကြောင်းရင်းရေးထားတဲ့ post တွေကိုဖြေထားမိကြမှာပေါ့နော်တတိထားမိတဲ့သူတွေအတွက်ကတော့မင်းမင်းကဒီစာဖတ်တဲ့အကျင့်ကိုအဆုံးရတဲ့ဖိုးဖိုးစီအနေရတာပါဖိုးဖိုးကမျက်လုံးမကောင်းဝင်မဲ့စာရမ်းဖတ်ချင်တဲ့အခါမှာတော့အိမ်မှာရှိတဲ့သူတွေကိုသူဖတ်ချင်တဲ့စာအုပ်တွေကိုစာဖတ်ခိုင်းခဲ့တယ်အဲ့လိုမျိုးနဲ့ဖတ်ပြနေရင်လည်းဒီစာအုပ်တွေကိုဖတ်တတ်တဲ့လေ့ကျင့်ရသွားခဲ့တယ်အဲ့လိုနဲ့ပဲမင်းမင်းကဒီပန်ထရာဘီမအကြောင်းကိုဖတ်ချင်တယ်ပန်ထရာဘီမနဲ့ပတ်သက်ပြီးတော့ဘယ်စာအုပ်ကိုဖတ်ရင်ကောင်းမလဲညွှန်ပေးပါဦးဘယ်စာအုပ်ဝင်ရမလဲဆိုပြီးတော့မေးတဲ့အခါမှာဖိုးဖိုးကဒီမဟုရမေတ္တာဆွဲစာအုပ်ကိုဖတ်ကြည့်ပါဒီစာအုပ်လေးကတော့မဆိုးလို့ပြောလို့ရတယ်ဆိုပြီးညွှန်ပေးရတယ်ဒီစာအုပ်လေးကိုရှာဝယ်ဖြစ်သွားတာပါပန်ထရာမြင်မအကြောင်းလို့ပြောတဲ့အတိုင်းဒီနိုင်ဝင်းစင်ရဲ့မဟုရမေတ္တာဆိုတာကဒီစာအုပ်လေးရဲ့အကြောင်းကတော့ပန်ထရာမြင်မရဲ့အကြောင်းပါဒီစာအုပ်ထဲကဇလန်းလေးတွေအားအပြင်မှာတကယ်ဖြစ်တဲ့ရာဇဝင်အဆင့်ဟုတ်ချင်ပါလေဟုတ်မယ်ဒီမှာဒီစာအုပ်လေးကပန်ထရာမြင်မနဲ့သူ့ရဲ့စစ်တေတော်တို့ကြားချက်ချင်းမြင်တာလေပန်ထရာနိုင်ငံကြီးဘလို့ဖြစ်လာရဲ့ဟာပန်ထရာနိုင်ငံကြီးဘလို့မျိုးပြတ်တောင်းသွားခဲ့ရဲဆိုတဲ့ဟာကိုဒီစာအုပ်ထဲမှာဖတ်လို့ကောင်းတဲ့ဝတ္ထုတစ်ပုဒ်အနေနဲ့ဖတ်ရမှာမို့လို့ပန်ထရာမြင်မကိုစိတ်ဝင်စားတဲ့သူတွေပန်ထရာမြင်မအကြောင်းသိချင်တဲ့သူတွေအကုန်လုံးကိုဒီစာအုပ်လေးကိုဖတ်ဖို့အတွက်ညွှန်ပေးချင်ပါတယ်ရှင်အားလုံးလည်းနောက်ပတ်မှာနောက်စာအုပ်တွေနဲ့ပြန်တွေ့ပါမယ်တတ